product ตัวคู่สะสมน้ำเมย์ product ตัวคู่สะสมน้ำเมย์ส่วนใหญ่กูเนี่ยเจล่ามาเจล่าเป็นลูกตีนายเลยส่วนใหญ่ดอกกา Hello อารมณ์ไม่มีก็ลาบาสิ beauty พันยี่ยี่ cosmetic จุดชนในนี้กันนี่เพื่อนเลยจุดสุดเลยไปดีเนี่ยดีวิดีโอพันดียาเลยเจ้าอินยาโรยมาลีเทียบกับที่ลูลีมีไทยอารมณ์มีไทยส่วนลีมันน่าจะหายไอ้มีกูเนี่ยผิวลีเป็นลูกผิวลูกผิวมันไม่ติวพายเป็นลูกเป็นลูกผิวลูกผิวมันไม่ติวเลยสุดท้ายกูสักจีจีไหมนะไอ้นี่มาลีมีทาราจะตัวดูนะสิไม่ดูนะลีว่าซาตองไหนเจอลุงมาเจอลูลาบอเอ้ไอ้นี่มีคนลีว่าโอ้เนเน่ก็กังวลทบมือลีเนี่ยที่หายลีชีไอ้หน้าขาจ้ารอดีสกินเงี้ยติดที่ซาตองโนเมสุยดีสกินเงี้ยเนี่ยโอ้เจอลูว่าจะทำอะไรทำมือโอ้การทวดเดชว่าเชียร์ลีไอ้ลุงมีผิดอะไรไอ้ที่วิดีโอเจนทับไปตับไปไอ้ที่วิดีโอลีกูตัดที่จีไลเมสุยเนเน่ลีบอเนาะตีตัวเมก็กังวลลีเลยตีเนี่ยตีตามไอ้ลุงตีตัวไหนเนี่ยไอ้ที่วิดีโอลีกูแต่ก็ไม่จีอาดีวไม่จีอาดีลูกมีลูกเราทีเนี่ยบอกเนาะไอ้ดอกไอ้ที่วิดีโอลูกตัดจีบีบาลูกที่แชร์เนี่ยมาเกลี่ย playlist เต็มมาเต็มทับีบาบีลูกเนาะไอ้น้องชัดชัดกับบาลีสุยดีสกินแก่ยงขายเนี่ยสกินแก่ยงขายเนี่ยขามาสุยอุมาที่ไทยไม่บอกว่าช่วยจานยงบีบาลูกไอ้ลูกเนาะตะคุกุลูกเชียนยงบีบาบานี่ไอ้ลูกตะคุกุไอ้ลูกอยู่ตรงที่มายงขายเนี่ยพลูนี้ลีเนี่ยยงขายกำเลยไอ้ลูกยงขายเนี่ยโอ้อามาเบจอบาลีไอ้ลูกตะคุมีไอ้ตะคุกตัวพี่อะทารายแดนทรัพย์ไอ้ลุงนี่ลีเนี่ยพี่เอาลงไปลุลียงใครมาเล่นสวยวิดีโอลีเนี่ยเต็มไปด้วยไอ้ที่วิดีโอลีอยู่พารู้ที่วิดีโอมาเทียบอยู่อะไรส่วนถ้าโอ้ไอ้ยังโอ้สั้นสั้นนี่แหละกว่าที่เอ็มละไอ้อุ้มมาทารีเนี่ยมาเจอส่วนไอ้แต่ชาพารีตัวอ่ะมันเลยไอ้ลุงยงบีเคลุชินเลยสั้นสั้นนี่ไอ้ดอกไอ้ที่ลุงยงใครมาสุชินไอ้วิดีโอลีเนี่ยได้ยงใครไปบ้างลุงเนาะไอ้ส่วนกว่าไอ้เชิงกงเนี่ยแต่ตายลุงยิ่งดูเชิงนี่เนี่ยพี่เต๋อเนาะดีสกินเกอเตตะคูซาตองโลชิไอสกินเกเนี่ยมาเตลูวะชันถั่วตาล่ะถ้าหมอกันถั่วตาล่ะไอ้ดิวิดีโอนี้โหจิบีตั้วยินตามากว่าโหตกปี้รอน้าไม่เหลวชุบทุยเนี่ยไปพายเปียวเนี่ยแหละไอ้ลุงမျိုးဖြစ်มาซูลูไอ้ลุงမျိုးဖြစ်တယ်ဆိုရင်အဆင်မပြေဘူးလေအဲ့တော့ไอ้လိုမျိုးဆိုလို့ရှိရင်လည်းလာမေးလို့ရတယ်မေးတဲ့အခါမှာဆိုရင်ဟိုမေးပုံမေးနည်းလေးတော့ရှိရဲ့စောစောလုံးကညီမလေးမေးတယ်လို့မျိုးအဲ့လိုဒုံတီတော့မမေးနဲ့ပေါ့နော်ဟိုအဲ့လိုမေးလို့ရှိရင်ဒီဘာဖြစ်လို့ဖြစ်ရမှန်းမသိလို့အဲ့တော့ဘယ်လိုနည်းလေးနဲ့မေးမလဲမေးတဲ့အခါမှာဆိုလို့ရှိရင်မေးရနေရနှစ်နည်းရှိရဲ့ပထမတနည်းရကြတော့ကိုကဝါချံမထွက်ဘူးအဲအဲ့ဒီမှာပြောမယ်ဝါချံထွက်တဲ့သူနဲ့ဝါချံမထွက်တဲ့သူဆိုပြီးတော့နှစ်မျိုးခွဲလိုက်ပြီးကိုကဝါချံမထွက်ဘူးဒီတိုင်းမှာ skin care တုံးညာ easy အဆင်ပြေရဲ့ကိုကအသစ်တုံးလိုက်တယ်အဲအဲ့အသစ်တုံးတဲ့ဟာကြောင့်ဝါချံကြီးထွက်လာတယ်အဲအဲ့ဒါဆိုရင်လာမီမေးတဲ့အခါမှာဘယ်လိုမေးမလဲဆိုရင်ဒီ product ကိုတုံးလိုက်လို့ဝါချံလေးကြီးထွက်လာတယ်ပြီးကိုရဲ့ skin type ကဘယ်လိုကိုစကင်ကိုစမ်းကဘလို့အရင်တော့ကတော့ဝက်ချက်မထွက်ပါဘူးအဲအဲ့လိုလေးနဲ့မိပြီးအဲ့လိုလေးမိရင်နည်းနည်းစဉ်းစားရတာလွယ်သွားတော့ကွာနော်အဲ့တော့မိမယ်ဆိုရင်တေချာလေးမိပြီးအခုဒီဒီ channel ဒီ video ရဲ့အောက်မှာ comment man ရှိတယ်ဟောလေဟိုကိုလိုမျိုးပေါ့နော်ကိုကနေကိုဆိုရင်ကအဲ့လိုတိုက်ပင်းနေရရမှာအရင်ပြင်းတယ်တိုက်ပင်းရရမှာပြင်းတော့အဲ့လိုစကားနဲ့ပဲပြောတာများလေအဲ့တော့ဟိုတကယ်လို့တိုက်ပင်းရရမှာပြင်းတယ်ဆိုလို့ရှိရင်လေဟို Facebook မှာကွာငင်း cosmetic ဆိုပြီးရိုက်ချကြည့်လိုက်အမှထွက်လာလိမ့်မယ်ဟိုငင်း cosmetic တွေကတော့အများကြီးရှိရဲ့အဲ့တော့YouTube channel ရဲ့ဒီ screenshot လေးရိုက်ပြီးတော့ profile တင်ထားဒါဆိုရင်တော့ရှားလွယ်သွားပြီပေါ့နော်ဟို follower တွေ like တွေအကြတော့မပြောတော့ဘူးဆိုတော့အချိန်နဲ့အမြပြောင်းနေတာဆိုတော့လေးတိတ်မပြောတော့ဘူးဒီကတော့ဒီ channel ရဲ့ဒီ photo လေးပေါ့နော်က profile လေးကအဲ့လိုလေးလောက်ထားရဲ့အဲ့ဆိုလို့ရှိရင်တော့ရှားတာလွယ်သွားပြီပေါ့နော်ဒါဆိုရင်ပြန်ပြောမယ်ဝက်ချံကိုကမရှိရဲ့သူဆိုရင်ဘာမှမပြောဘဲနဲ့အရင်တော့ဝက်ချံမထွက်ဘူးဆိုရဲစကားတစ်ခုနဲ့လုံလောက်သွားပြီအရင်တော့ဝက်ချံမထွက်ဘူးဒီ product လေးကိုသုံးလာလို့ဝက်ချံထွက်တယ်ပြီးတော့ကိုရဲ့ skin type ကအဝိုင်းလေးလား combination လားဘာလားညာလားအဲအဲ့ဒါလေးပြောမယ်ပြီးရင် skin concern ဆိုတာကတော့စောစောကပြောရတဲ့အတိုင်းဝက်ချံထွက်မထွက်ဘူးလို့ပြောလိုက်တာ skin concern ဖြစ်သွားပြီအဲအဲ့လိုနည်းလေးနဲ့ဟိုအသေးစိတ်လေးတေးချလေးမီးဖြေးရတာတအားလွယ်သွားပြီပေါ့နော်ဒါကတော့ဝက်ချံမထွက်တဲ့သူအဲပြီးရင်ဝက်ချံထွက်တဲ့သူဝက်ချံထွက်တဲ့သူကကြတော့အရင်တော့ကလည်းဝက်ချံထွက်နေရပေါ့နော်အခုလည်းဝက်ချံထွက်နေတယ်အဲအဲ့ဒါကိုမပြောဘဲနဲ့ဟိုနည်းနည်းအတူချုပ်ပြောမယ်ဆိုရင်ဝက်ချံမာအလိုပြောလဲရတယ်ကွာနော်အဲဒီ skin care တွေတုံးနေတယ်အဲဒီ product လေးကိုတုံးလိုက်လို့ဝက်ချံပိုဆိုးလာတယ်အဲအဲ့လိုလေးနဲ့ပြောပြီးပြီး skin type skin concern အဲအဲ့လိုပဲ skin concern တော့ဝက်ချံမှာပါပြီးသွားဆို skin type white လီလား combination လား dry လားအဲအဲ့လိုလေးပြောပြီးတော့မင်းရင်ကြတော့လေအဆင်ပြေသွားရောအဲအဲ့လိုမျိုးရှိတယ်နော်အခု
ูแล้วสูรุ่ยดีเซเบตุน่าตรงนั้นหรือว่าจะนี่ทว่าอะไรบางอย่างบ่เนาะเออลุงยูมีไทยมาดีเลยอันนี้เงี้ยเราตัวที่ตัวเราบีบ่เนาะไอ้ตัวโอ้บาลูลีบีกุลีพี่แอมีอันเซนบีนายเลสวาลีบาที่ตัวอีบ่เนาะอะไรสูรุ่ยบีกุลีพี่แอมีลุเลยใช่เราพี่แอมีเนาะปูปูพี่ยาอันเซนบีตัวบ่เนาะถามเลยชาไปได้เลตันลีပြောကြည့်မယ်เนาะเลตันลีပြောကြည့်မယ်အဲ့တော့စင်ဘဲတူနာမာမာလီအစားစားရှိရယ်အာထိုင်းရရှိရယ်မြန်မာနိုင်ငံတွင်းကိုထုတ်တာအဲမြန်မာနိုင်ငံတွင်းကိုသွင်းတယ်မြန်မာစာပါတာရှိရယ်ထိုင်းရရှိတယ်ထိုင်းစာလေးအနောက်မှာထိုင်းစာလေးကတ်ထားတာအဲ့လိုရှိရယ်ပြီးရင် UK US ဘက်ကဆိုရင်ဘာမှမပါဘူးအင်္ဂလိပ်လိုတွေကြီးပဲအဲအဲ့လိုမျိုးရှိရယ်ပေါ့နော်အဲ့မှာအဲဘာမှမပါဘဲနဲ့အင်္ဂလိပ်လိုတွေကြီးပဲသုံးခဲ့ဟာတော့တဲ့ဖို့များတယ်မြန်မာစာပါတာတို့ထိုင်းစာပါတာတို့ကတချို့တလင်းလည်းမတဲ့ဘူးဟိုအဲ့လိုမျိုးလေးရှိရယ်ပေါ့နော်အဲ့တော့ကုသုံးနေရပါလေးလေပေါ့အဲတကယ်လို့အင်္ဂလိပ်စာပါတဲ့ဥစ္စာကိုပဲသုံးနေရအဲ့ဒါအောင်မဝက်ချက်နေထွက်လာတယ်လို့ခံစားရတယ်ဆိုရင်တော့မတုံးရင်လည်းမတုံးပါနဲ့တော့အဲဒီအဲ့ဆိုရင်တူနာကိုအဲ့လိုမတုံးရင်ဘယ်လိုတုံးလို့ရလဲဆိုရင်လက်တီလေးဘင်းနေလင်းလို့ရရည်လက်တီလေးဘင်းနေကိုလည်းအာစကင်ကဲပေးတာဖြစ်တာပေါ့နော်အဲ့တော့အဲ့လိုလေးတုံးကြည့်ကြည့်ပါလို့ဒါမှမဟုတ်ရှင်လည်းမိကုန်းအပြည့်စုံလေးပြန်မင်းတော့ပိုးအဆင်ပြေရပါတော့နော်အဲ့လိုလေးမင်းကြာလေးပြင်ရတာပို့ပြီးတော့မှန်နာပေါ့ပို့ပြီးတော့တိကျတဲ့အပြည့်အဲတိကျတဲ့မိကုန်းပြီးတော့တိကျတဲ့အပြည့်ရတာပေါ့နော်အဲအဲ့ဒါလေးပါလို့ပြောချင်တာတော့ဒါလေးပဲပေါ့နော်ဒီဗီဒီယိုလေးကိုအခုလိုမျိုးအဆုံးထိကြည့်ပြီးသားပြီးဆိုတော့အန်တကယ်လို့ skin care တစ်ခုတုံးနေကိုနေတည်လာမတည်လာတိကျမသိဘူးစဝေစဝါဖြစ်နေတယ်ဘယ်လိုမိကုန်းလေးမင်းကောင်းမလဲဒါမှမဟုတ်ဖေးဗီဒီယိုလေးဒီကိုထိုင်ကြည့်ရင်တည်သွားနိုင်လဲဆိုတာလေးကိုတည်ပြီးသားလောက်ပြီးပေါ့နော်ဒီဗီဒီယိုရိုက်တာကြတော့လေဒီဖျားမရိုက်နေတာဆိုတော့အတန်လေးတော့တူသွားပြီပေါ့နော်အဲ့တော့အတန်ကလာလေးနည်းတူပါတော့အတန်လေးရောနည်းနည်းချိန်ကြည့်ရမယ်ပေါ့နော်ပုံဝင်တက်စားလို့ရှိရင်လေအတန်လေးတို့သားလို့လဲမရှင်းတာလေးရှင်းနိုင်မယ်ဖြစ်ဖြစ်ထပ်ပြီးတော့သိချင်တာလေးရှင်းမယ်ဖြစ်ဖြစ် comments box မှာချန်ကဲလို့ရပါတယ်လို့ဒီဗီဒီယိုလေးကိုအခုလိုမျိုးအခုချိန်လေးဆုံးထိကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုလေးတွေပြန်လာခဲ့ပါမယ်